ဤတော့မင်္ဂလာပါမင်္ဂလာပါကိုကျော်ထောင်ဒီကားလေးဘယ်လိုမျိုးလက်ခံဖြစ်သွားလဲဒီကားလေးကတော့ဗောနော်ဒါကိုကျော်ထောင်ပါဆိုလို့လက်ခံဖြစ်သွားဟာကျော်ထောင်ပါဘာလို့လက်ခံဖြစ်သွားကျွန်တော်လည်းဤတော့ပါတယ်ဆိုလို့လက်ခံဟုတ်အော်ကျွန်တော် character ပြောင်းတာကိုသဘောကျတယ်ကိုမင်းဦးရိုက်မယ်အောက်ခင်မင်းရဲ့ရိုက်တာဆိုတော့ဒါ planning နဲ့မှရှိပြီးသားတွေဗောနော်အဲ့ဒါကြောင့်မလို့ကျွန်တော်တို့ကဒါစက်ပြ run ပြတ်တာပါဗျဟုတ်အစိတ်ကလူတိုင်းကကျွေးနေတာပဲလူတိုင်းတော့ပတ်ကျွေးပတ်ကျွေးနေတာပဲဒါဘယ်သူကအစိတ်တင်မဲ့ဘယ်ရအစိတ်ဖြစ်သွားစေတယ်ဆိုတော့ပိတ်ကားပေါ်မှာဆက်ကြည့်ရမှာပေါ့နော်ဟုတ်ဟာတတ်မကြည့်သေးပါဘူးကျွန်တော်မှာကျွန်တော်ကဘလို့ဖြစ်သွားတာလဲကျွန်တော်ကဘလို့ဖြစ်သွားလဲမောင်လေးလောက်ပါအောင်အတကယ်ဖန်ဆားရစားမဟုတ်အဲ့လိုမျိုးလည်းမဟုတ်ပါဘူးပြောမလဲအဓိကတော့မြစ်တံငတ်နေကြတဲ့လူတွေမြစ်တာရှာတဲ့အခါမှာဟိုအေဂျင်တွေမသိတော့ဘူးပေါ့နော်အချစ်ကိုတွေ့တဲ့အခါမှာအဲ့ဒီအခါမှာဟိုအချစ်မြစ်တာစစ်တဲ့လူနဲ့မစစ်တဲ့လူပေါ့တစ်ဖက်ကငွေကြေးချမ်းသာမှုရှိတယ်အဲ့တော့ तू ပေးတဲ့မြစ်တာငွေကြေးနဲ့ပေးတယ်တစ်ဖက်ကပေးတဲ့မြစ်တာကြတော့ဘလို့ပြန်ပေးမလဲဆိုတော့မူတည်ပါတယ်ကတကယ်ချက်မိပြီဆိုစိတ်တက်လာတယ်ရှင်။အာကောင်းလိုက်တာ။အဲ့တော့ခံယူချက်ပေါ်မှာမူတည်ပါ။ချက်နေနိုင်တော့။နိုင်သွားတာ။သူချက်နေရတဲ့အတွက်ကြောင့်ကိုယ်ကနိုင်သွားတယ်။အချက်စစ်ကိုတွေ့ရလိုက်တယ်။ချက်နေရရင်ပဲ။ချက်စစ်ကိုတွေ့ရှိသွားတာဘဝမှာအရင်ကံကောင်းတယ်။ချက်စစ်ကိုခါကြတဲ့ချိန်ကတေးတဲ့အချိန်ကြီးချက်စစ်ကိုမတွေ့ပဲ။မှန်တော့ပေါ့။ဒါပေမဲ့တကယ်ကိုရင်ချက်တဲ့ဒီလူကမှကိုအချက်စစ်ကိုတွေ့သွားတာဆိုလို့ရှိရင်ဒါအရင်ကံကောင်းတယ်။တဲ့ကွာလည်းထိုက်ကြမှာလေမမတော့အသေးသိပ်ပဲဘာဖြစ်လို့ဆိုတော့ကိုချစ်တဲ့ချိန်မှာဟိုကိုအတက်နိုင်ဆုံးအကောင်းဆုံးသူ့အတွက်ပေးဆက်တယ်ဆိုလို့ရှိရင်ကိုကူကိုချင်းနဲ့တယ်သူများမရှိရတဲ့အတွက်အကြောင်းလို့ဝမ်းနဲ့ရပါရှိတယ်အသေးတော့မပွဲရှိဘာဖြစ်လို့ဆိုတော့ချစ်သစ်စာအမြဲတမ်းပောက်ပွားနေဟုတ်တယ်နှလုံးသားအမြဲတမ်းပြန်လဲနုပြိုလက်တယ်နော်မချစ်တဲ့တာကြာပြီဆိုတော့လေချစ်တော့အချစ်တော့ရှိတာပေါ့မချစ်တဲ့တာကြာပြီပေါ့တင်ပေးရမလားမောင်လေးတင်ပေးပါမောင်ပါကျွန်အနီးကလာတက်လိုက်မယ်တလားပြတ်တလားပြတ်သူတော်ကျွန်မလိုက်နေမှာမဟုတ်ဘူးအဲ့တော့ဘလုံးမဖုံးလို့သူက album ထက်တော်ထွက်ထားတာနော်အဲ့လူတွေနားကြီးလို့မဝဲကြဘူးနားကြီးလို့ဝဲလိုက်ကြတာဒီနှစ်ထက်တင်လိုက်ပါလားနာယီစင်ကြီးရဲ့ဟုတ်တယ်နော်ဒီဒီအဲ့ဒီချင်းလေးထက်တင်လိုက်ကျွန်မတော်တော်တည်ကာရမီလေးဖန်လွမ်းနှစ်ကိုလွမ်းနှစ်ကိုလွမ်းနှစ်ကိုယောက်ျားတော့မယူဘူးရှင့်အဲ့ဒါလေအရင်ကြိုပြောထားရှင့်ဟာအနုပညာလို့တွေပဲဆက်လုပ်သွားမယ်ဒီနှစ်မှာတော့ဟိုရုပ်ရှင်တော့ပြီးခဲ့တဲ့နှစ်ကတော့တကားပဲရိုက်ဖြစ်တယ်ရှင့်ဒီနှစ်တော့တကား၃ကားလောက်ပဲရိုက်မယ်လို့ပြောထားပါရှင့်ဟုတ်ပါဘူးကျွန်တော်က2020မှာအောင်ခင်မင်းနဲ့ကားရိုက်မယ် plan တွေရှိပါတယ် Idol Season 5အတွက်ကျွန်တော်ပြန်ကားရင်ကျွန်တော် Season 5ပြန်လုပ်ဖြစ်ပါမယ်ဟုတ်ဆောမီးလေးကနားလောက်မှိတ်ပြီပါမီးလေးကနားလောက်မှိတ်ပြီပါစာချုပ်ကတော့ရီယာပိုင်ရီယာပဲမိတ်တာတယ်ရီယာပိုင်ရီယာပဲမိတ်တာထိုးတာပေါ့နော်ဟုတ်အဲ့ဒါကတော့ပေါ့နော်မိတ်တာတယ်စစ်တာပေါ့ဟုတ်အေးတော့ရပြောပြပါအာပြိတ္တဂျီဒီ2019မှာဟိုအစင်ပြီးခဲ့ရလဲရှိသလိုခက်ခဲလဲရှိခဲ့မှာပါဘာပဲဖြစ်ဖြစ်2019ကပြီးတော့ပါပြီ2020မှာကိုဖြစ်ချင်တယ်ကိုလုပ်ချင်တယ်ကိုရဲ့အိမ်မက်တွေအကုန်လုံးအမြင်ဆုံးအကောင့်ဖြစ်ပေါ်နိုင်ပါစေလို့ဆောင်းမိလိုက်ပါရှင်အားလုံးပဲ Happy New Year ပါဟုတ်ကဲ့ပါ Happy New Year ပါခုနှစ်ရသားသမီးအေးချမ်းပါစေစိတ်ချမ်းသာစေကိုယ်ချမ်းသာစေနဲ့ပြည့်စုံပါစေဖြစ်ချင်တာတွေဖြစ်ခွင့်ရှိပြီးတော့မဖြစ်ချင်တာတွေမဖြစ်ကြပါစေနဲ့လို့ဆုတောင်းပေးပါတယ်ပြည့်စုံနေပြပါစေရှင်